ဒီနေ့ပြီးမှာတော့အလှဆုံးပွဲကဏ္ဍကိုဆက်လက်တွေ့ရအောင်ပါပါ။မင်းစီမရဲ့အားကစားအက်ဒီတာကိုကျော်သူရနဲ့အားကစားကလောင်ရှင်ကိုကျော်သူဟင်းတို့ကအလှဆုံးပွဲကဏ္ဍကိုဆက်လက်တင်ဆက်ပေးပါလိမ့်မယ်။မင်္ဂလာပါခင်ဗျာ။ဖတ်စင်တင်ဆက်ပေးနေကြပြည့်တဲ့အိုင်ဘာစပေါ်ရဲ့လာလုံးပွဲစီစဉ်ကနေကြိုဆိုလိုက်ပါရစေ။ ဒီဘက်ကျွန်တော်တို့ရွေးချယ်ထားတဲ့ပွဲစဉ်ကတော့ကိုဘာအမေရိကဖလားရဲ့အုပ်စုနောက်ဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့ကိုလံဘီယာနဲ့ပီရူးရဲ့ပွဲစဉ်ဖြစ်ပါတယ်။ဒီပွဲစဉ်ကိုကျွန်တော်တို့လူဆွေးနွေးဖို့အားသာကြောင်ရှင်ကိုကျော်သွင်းကိုဖိတ်ခေါ်ထားပါတယ်။ကျွန်တော်တို့ရဲ့ဆွေးနွေးမှုလေးကိုခုပဲစတင်တော့ပါခင်ဗျာ။ဟုတ်ကဲ့ကိုကျော်သွင်းမင်္ဂလာပါဗျာ။မင်္ဂလာပါက
တို့အုပ်စုခန်းငယ်ပါဘောနော်ဟုတ်ကဲ့ခန်းငယ်မှာပါဝင်နေအဖွင့်ပွဲတွေမှာကတော့သင်္ဇလုံချစ်ချော်ထားတာပါဘောနော်ကိုလံဘီယားကလည်းအုပ်စုမှာရည်ပန်းစားပေမဲ့အဖွင့်ပွဲမှာဗင်နီဇွဲလာကိုမထင်မှာပဲနဲ့ရှုံးနေကြရတယ်ဘောနော်အဲ့ဒီဘက်မှာတို့ကကိုသိန်းကွင်းနေရောဘောလုံးပိုက်ဆိုင်ပေါ်ခြေစွမ်းရအောင်အားလုံးတားတယ်ပေါ့နော်ဒါမဲ့လည်းကံမကောင်းတဲ့အတွက်ကိုဘောပြောင်းနေလို့တိုက်စစ်မွေးကိုဘောပြောင်းနေလို့တို့10နဲ့အရှုံးပေးခဲ့ရတာပေါ့နော်ဟုတ်ကဲ့ပါဘာ။အဲ့တော့တို့ဒီဘွဲမှာတို့ရဲ့ဒါဒီဘွဲကတော့အုပ်စုနောက်ဆုံးဘွဲတင်ပေါ့နော်။နောက်တစ်ဆင့်တိုက်ရတဲ့အရင်တော့အရေးပါနေတယ်။ဟုတ်ကဲ့ပါ။တော့ဂျားရဲမှာတို့ဘရာဇီးနဲ့တွေ့ဖို့လည်းရှိသေးတယ်ပေါ့နော်။ဟုတ်ကဲ့ပါ။အဲဒီအကယ်၍တော့ဘရာဇီးကိုထပ်ရှုံးခဲ့မယ်ဆိုရင်ဒီဘွဲကတော့လုံးဝတော့ဖောင်ပြဲဆော့ရတော့မှာပေါ့နော်။ဟုတ်ကဲ့ပါဘာ။ဘရာဇီးကိုဒီဘွဲကိုအနိုင်ရမှသာအကောင်ဆုံးအုပ်စုတို့တတရအနေနဲ့ပေါ့နော်နောက်ဆင်းတက်ဖို့မျှော်မှန်းနိုင်မှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ဘရာဇီးကိုရှုံးခဲ့လို့ရှင်တော့သူတို့အကောင်ဆုံးအုပ်စုတတရအတွက်တေချာဘောက်ကိုယုံကြရမယ်ဟုတ်ကဲ့ပြီဘရာဇီးကိုတရေဆိုရင်လည်းယုံရမှာယုံရမှာနိုင်ခဲ့တော့မှတက်ဖို့အတွက်သူတို့ဘာဖြစ်ဒီဘွယ်ကိုတော့ယုံအောင်ပဲနေထားတယ်နော်အရန်အရေးပါနေတဲ့ဘွယ်တော့နော်ဟုတ်ကဲ့ဟိုကိုသူတို့အတင်းရဲ့အဓိကအားထားတဲ့ကစားသမားတွေတောင်အခုအနေနဲ့တော့ပြောပါဟုတ်ကဲ့သူတို့အသင်းမှာတော့တော်တော်ပေါ်တယ်ပေါ့နော်ယောဘာမှာတည်နေတဲ့ကစားသမားတွေပေါ့နော်ဩစပီနာပေါ့ဥပမာဩစပီနာလိုကစားသမားဟုတ်ကဲ့ပါနောက်ပြီးတော့အာမီရိုတို့နောက်ဇူနီကာတို့ဒီကစားသမားတွေအားလုံးကဒါပြိတက်နေရင်းနေပြီသားပေါ့ရှေ့တန်းမှာဆိုရင်လည်းဘက်ကနောက်ကျွန်တော်တို့ဖဲလ်ကာကိုပေါ့လူတိုင်းသိတဲ့ဖဲလ်ကာကိုနောက်ချင်းထိုဒီကွက်ကွင်းလယ်မှာဆိုရင်ဒီလိုကစားသမားတွေဟိုနေရာစုံမှာပေါဝင်တယ်ပေါ့ပြီးခဲ့တဲ့ကဘာဘလပြိုင်ပွဲမှာသူတို့အကောင်းဆုံးခြေစွမ်းပြသွားတယ်ပေါ့နော်ဒီအသင်းကိုပဲအခြေခံပြီးတော့တိဆောက်ထားတော့ဗောနော်ဒါကြောင့်လက်ရှိအနေထားမှာသူတို့ကိုလံဘီယာကိုအားလုံးကအများကြီးမျှော်မှန်းခဲ့ကြတာဗောနော်ဟုတ်ဒါပေမဲ့ထင်တယ်လို့တော့မဖြစ်လာဖြစ်နေတယ်ဗောနော်ဟုတ်ကဲ့ဟိုသူတို့လည်းပွဲဒီပွဲမစခင်နေအောင်ဗောနော်ရေပန်းဘိုးဆွဲဖို့ရေပန်းစားမဲ့နေရာမှာသူတို့ကနံပါတ်5အဆင့်လောက်မှာရှိနေတာဗောဟုတ်ကဲ့ဟုတ်ကဲ့ဟိုနောက်တော့နီးပြပီကာမန်တာဝန်ယူပြီးရဲ့2013နောက်ပိုင်းမှာကိုလံဘီယာကတော်တော်လေးကိုကောင်းမွန်လာတဲ့အသင်းတစ်သင်းကိုခြေစွမ်းပိုင်းရောရလက်ပိုင်းရောရလက်ပိုင်းဆိုသူတို့ရှုံးခဲ့တဲ့ပွဲကလက်ချိုးရည်လို့ရတယ်ပေါ့ဟုတ်သူတို့တော်တော်လေးကိုခြေစွမ်းပိုင်းလည်းကောင်းလာတယ်เนาะအဲ့တော့လည်းဒီလက်ရှိအနေထားမှာရုံးရမယ်ဆိုတော့သူတို့အနေနဲ့ဒီပွဲမှာတော့အကောင်းဆုံးပြင်ဆင်လာမှာသိကြတယ်ဟုတ်ကဲ့ဟုတ်ဟုတ်ဟောဒါဆိုကိုအခုအနေနဲ့ဟောပီရူးသင်းကြောင်းနဲ့တော့ပြောပြပါဦးဟုတ်ကဲ့ပီရူးကတော့ဒါဒီအုပ်စုမှာအင်ဖြေပေါ့ဟုတ်ကဲ့ပါကလေးဟိုကတတ်မှတ်ထားတဲ့အသိပေါ့เนาะဟုတ်ကဲ့ဒါပဲလည်းမထင်မှာပဲနဲ့ဒီအဖွဲ့ပေါ်မှာဘရာဇီးကိုအချက်တွေ့အောင်လည်းနည်းနည်းပြုတ်လုပ်နိုင်တယ်ပေါ့เนาะဟုတ်ကဲ့သူတို့ကဒီခန်းစစ်ကိုအလုံးပိတ်ကစားတယ်ဒီကောင်တာလေးတွေပဲချောင်းကစားတယ်ပေါ့နော်အဲမမထန်ထန်တုံ့ပြန်နိုင်တယ်ဒီထက်ပိုပြီးတော့ကစားကွက်ဒီ viewer မြောက်တာတွေတော့ဘာမှမတွေ့ရဘူးပေါ့နော်အဲဒီအချိန်မှလည်းသူတို့ဒီ farfan တို့လိုကစားသမားတွေပေါ့နောက်ဒီ pizza တို့လိုဒီလိုအသက်ကြီးရဲ့ကစားသမားတွေအားလုံးကိုသူတို့မှီခိုးနေရသေးပဲပေါ့ဒါကြောင့်မို့သူတို့ကဒီပွဲရှင်ကြတဲ့အမျှရုံးကန်မှာပေါ့နော်ဒါပေမဲ့လည်းသူတို့အနေနဲ့ကဒီအဖွဲ့ပွဲရှုံးတာလေဒုတိယပွဲမှာလည်း Venezuela ကိုရှုံးစေအောင်ဒီတတိယပွဲမှာအနိုင်ရရင်အကောင်းဆုံးအုပ်စုတတိယနေရာရနိုင်တယ်ပေါ့နော်။ဒါကြောင့်ဒီပွဲကိုလေကိုလံဘီယာကိုသူတို့ဖောင်ပြတိုင်းပါပဲ။ဟုတ်ကဲ့ပါဘောဟုတ်ကဲ့ဟုတ်။သူတို့ဒီမှာလက်ရှိခြေစွမ်းအရာတော့နည်းနည်းတော့ကွာခြားနေတယ်။ဆိုပေမဲ့သူတို့ကလည်းရုံးရမယ့်အနေအထားမျိုးတော့တွေ့နေအောင်နော်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်။အဲ့တော့သူကိုလက်ရှိဟောသူတို့အနေအထားနဲ့ဟိုဟာနဲ့ဟိုခြေစွမ်းအရာလည်းကွာခြားနေတော့အခုနေနဲ့သူတို့နှစ်သင်းရဲ့ထိတိုက်တွေ့ဆုံမှုနဲ့လောက်ပြောပါဦး။ဟုတ်ကဲ့ထိတိုက်တွေ့ဆုံမှုတော့တောင်မရီကတင်ချင်းချင်းဆိုတော့မကြက်လားထိတဲ့တွေ့ဆုံတော့เนาะဟုတ်ကဲ့ပြီးခဲ့တဲ့3ချိန်ဆိုပြီးခဲ့2013ခုနှစ်ကဒါတော့ World Cup Qualifier ပေါ့เนาะအာ World Cup Qualifier မှာတော့ကိုလံဘီယာအင်ကွင်းမှာ Peru 2-0 နဲ့နိုင်တယ်ပြီးတော့ Peru ကွင်းမှာကျတော့ 0-1 နဲ့နိုင်ရတာနောက်ပြီးတော့2011ခုနှစ်အဲ့ဒါတော့ Copa America ပေါ့ပြီးခဲ့တဲ့ Copa America ဖလားပြိုင်ပွဲမှာတော့ကိုလံဘီယာကို Peru က 0-2 နဲ့နိုင်ရခဲ့တယ်ပေါ့เนาะပြီးတော့ထိတဲ့တွေ့ဆုံမှုတွေကကြည့်မယ်ဆိုလဲကိုလံဘီယာက6ချိန်နိုင်တယ်5ချိန်သေးကြတယ်ပီရူက2ချိန်ပဲနိုင်ရတာအဲ့တော့ဟိုကိုလံဘီယာတမိုင်းဆင်လာရတော့အသာကြီးရနေတယ်လို့တော့ပြောလို့ရတယ်ပေါ့เนาะဟုတ်ကဲ့ဟုတ်ဒါဆိုရင်အခုအနေနဲ့ဒီပွဲမှာရောသူတို့ဂျာလတ်ကဘယ်လိုဖြစ်လာနိုင်လဲဆိုတော့အခုအနေနဲ့တော့ဟုတ်ကဲ့အဲသူတို့လက်ရှိအနေအထားနှစ်သင်းလုံးရုံးကန်နေရတာပေါ့เนาะနှစ်သင်းလုံးတော့တကယ်လို့ဒါဂျာပွဲတွေမှာသူတို့ထပ်ရှုံးခဲ့ဘူး
ช่วงนี้ มันส่วนที่พวกเราจะเจ้งในบ่อตัวนั้นยาวตัวนั่นเต็มตัวเราพอมีอะไรไปบ้างวะเนาะแล้วที่อินเดียเราโคลอมเบียกระซาวกว่ากระซาวทำไมอย่างบ้างปีรู้จักมีหายตานี่เนาะปีรู้ก็มาชีอาดูมาจอมุยเนาะที่คันเซบายนี่กูมามาทันนั่นต้องมีอะไรนะเนาะสิ่งจะไปบ้างเนาะงั้นเราตัวพี่อาเกนี่เลยแล้วที่มาพี่อาเกนี่ตัวดีจะเชื่อใจสิเนาะโคลอมเบียเอาเช่นนั้นจ้าเราลงว่าจอมุยสิบ่าวแต่เจ้าดีบ้างบ่าวเราจะเราโคลอมเบียเราอันไหนเป็นเช่นนี้ทำไมจะเชื่อ
2-1 နဲ့နိုင်မှာပေါ့ဒါကြောင့်ကျွန်တော်တို့ကဒါပီရူအားပေးရမယ်ပွဲလို့တော့ပြောရမယ်အနေထားပါနော်ပီရူပြိတ္တာပေါ့ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပီရူပဲဟုတ်ကဲ့ ဒီပတ်ကျွန်တော်တို့ရွေးချယ်ထားတဲ့ကိုလံဘီယာနဲ့ပီရူရဲ့ပွဲစဉ်မှာတော့ကိုလံဘီယာအသင်က2-1ဆိုတဲ့ရလဒ်နဲ့အနိုင်ရသွားမယ်လို့ခန့်မှန်းလိုက်ပါတယ်။ကျွန်တော်တို့ရဲ့ဒီခန့်မှန်းမှုကမှန်တကယ်ဖြစ်လာမလားဆိုတာကိုလာမယ့်အနည်းလာနေ့နဲ့တနအိပ်ပွဲမှာစောင့်ကြည့်ရတော့မှာပါ။ဟိုက်ပါဆိုရဲ့ပြည်သက်ကြီးကန်ကောင်းပါသေးလို့ထူထောင်ပေးလိုက်ပါတယ်ခင်ဗျာ။